ဘယ်နာမည်လေးမေးဆက်ပြပါအောင်ဆက်မြင်ပါ Hello ဟုတ်ကဲ့ကြားတယ် Hello ကျမနာဟာဟိုညတော့ကျမဒီမှာအားလုံးပြန်သွားတော့လဲနည်းနည်းပြန်ရှူကြည့်တယ်အဲ့တော့လဲထတော့မူးတာပဲကျမအင်းဒါပေမဲ့တိတ်မကြောက်သေးဘူးပေါ့ဒီနေ့မနေ့လဲရှူရှူဆိုတအားရှူတယ်ကျမဒါပေမဲ့တတော်မူးတယ်အဲ့ဒါမျိုးကအများအားမိုးနေမှလားနော်မယ်ပဲလားအဲ့ဒါကိုသိကျင်တာပါရှူတော့မူးတယ်မူးလာတယ်မူးလိမ့်မယ်ထုတ်တဲ့အချိန်မှာမူးတယ်နှစ်ခါလုံးမူးတယ်ဆိုတော့လေအခုထက်ရွှင်ရောမူးအောင်မှလားအရင်တော့ကမူးတဲ့ဝေဒနာရှိလားရှိဘူးရှူမှမူးလာတာအတိုက်ဆိုင်တာပဲရှူမှမူးလာပဲမဟုတ်ဖြစ်တယ်တပည့်တော်မနေ့ကရှင်းတဲ့နေ့မှာထည့်ထားတယ်လေဟုတ်အာနာပါနာကိုလေ့ကျင့်တဲ့အခါကျရင်မူးတာတို့စို့တာတို့အော်ဂလီဆန်တာတို့ဖြစ်တတ်တယ်အဲ့ဒါကအရှူလိပ်ပတ်မလဲသေးလို့အရှူခန္ဓာထဲမှာပြင်ပလေးနဲ့အတွင်းလေးမဖက်လဲသေးလို့စကုမကူဂျာကာလာမှာအော်ဂလီဆန်တာအန်ဂျင်တာစို့လာတာတွေဒီမှာလဲဖြစ်တယ်ဖြစ်တယ်နောက်ပိုင်းကျချောင်းသွားအဲ့ဒီမူးတာကျန်းမာရေမထိခိုက်ဘူးစကုမကူကာလာနဲ့အဆုတ်ခန်းတွေပွင့်နေဖွင့်ဖို့အတွက်ပေါ့နော်အဆုတ်တွေလှုပ်ရှားလာတာအာနာပါနာရှူရင်အဆုတ်ကအလုံးလုံးတယ်အဆုတ်ကျန်းမာရေးအတွက်ကောင်းတယ်ပြီးနှလုံးထဲကိုလည်းရောက်တယ်နှလုံးရဲ့သွေးတို့ကြောင့်သွေးပြန်ကြောင့်လည်းလေရောက်တဲ့အတွက်ခန္ဓာကိုယ်တစ်ခုလုံးမှာလေဟောင်းနဲ့လေသစ်ဖလှယ်နေတဲ့ကာလမှာမူးတယ်လှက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 ်ဖြစ်တယ်မျက်နှာတွေရားတယ်နှာခေါင်းတွေပူတယ်အဲ့ဒါဖြစ်တယ်ဖြစ်တဲ့သဘောပါအဲ့ဒါဘာမှအခက်အခဲမရှိဘူးဘယ်လောက်အထိဖြစ်အောင်မှလဲအဲ့ဒါက rotate လဲဝိုင်းပျောက်သွားစိပက်လဲသလိုပဲဟိုဒီပြတော့ဒီတရားစကန့်ရက်တွေမှာပျောက်သွားမှဒါမလာဘူးအခုချိန်ရှူရင်လဲလာခြင်းလာမယ်သုံးဖို့ချုပ်ရင်ချုပ်သွားလိမ့်မယ်ရှူတဲ့ပုံမှာမူတည်ပြီးခန္ဓာကိုယ်တော်ကိုယ်လုံးလေသိနဲ့လေအောင်ဖလှယ်သွားရင်တန့်ပြီးတော့ချမ်းသာတော့အဲ့ဒီနေရာမဖလှယ်မချင်းမဆုံးမချင်းတော့ဒါရှိနေတတ်တယ်အကျမကြီးမထိခိုက်ဘူးဖြစ်တတ်တဲ့သဘာဝဟုတ်ဟုတ်အဲ့ဒါကျေးဇူးတင်ပါတယ်ဟုတ်ကဲ့သာဓုသာဓုသာယောဂီ